ကျေးဇူးအပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Golden House YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ Channel ကနေရေဆက်ဆိုတာဘာကိုခေါ်တယ်၊ရေဆက်အတူချရင်နောက်ဘဝမှာပြန်ဆုံနိုင်သလားဆိုတဲ့အကြောင်းအရာကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ထီးဆိုင်မြို့စီရော်ရဲ့ဘာသာရေးပြဿနာများဆောက်ကနေထုံးထုံးတင်ဆက်ပြီးတော့မှာဖြစ်ပါတယ်။မိထားသူကအမျိုးသမီးတစ်ဦးဖြစ်ပြီးသူမရဲ့အမေကအပြေးဆုံးကတော့အရှင်ဖျားရေဆက်ဆိုတာဘာကိုခေါ်ပါသလဲ။နောင်ဘဝမှာတဦးနဲ့တဦးပြန်လည်စုံစည်းနိုင်ဖို့အတွက်ရေဆက်အတူတကွချရမှာလား။ဒါမှမဟုတ်ဒီဘဝမှာပြုလုပ်တဲ့ကုသိုလ်ညီများမှသာပြန်လည်စုံစည်းနိုင်မှာလား။ဒီဘဝမှာမိသားစုတစုအဖြစ်စုံစည်းနေကြတာကအတိတ်ဘဝကရေဆက်အတူချခဲ့လို့လား။ကုသိုလ်ချင်းညီများခဲ့လို့လား။တိလို့ပါ၍ဖြေချပြောမှုပါဖျားဆိုပြီးတော့လျှောက်ထားမေးမြန်းထားတာပါ။ဒီအမေကိုဆရာတော်ဘုရားကြီးကရှိရှိဘဝတွေကအထူးကုသိုလ်ပြုခဲ့၊ဆုတောင်းဆုယူပြုခဲ့မှုကြောင့်ရေဆက်ဆောင်သည်လို့ပြောဆိုကြပါရဲ့။ကုသိုလ်အထူးပြု၍စိတ်တူကိုယ်တူရေဆက်ချခဲ့ကြသည်ကိုဆိုလိုပါရဲ့။ဘဝပေါင်းများစွာမိသားစုအဖြစ်ထွေးဆောင်လို့လေ။နံပါတ်၁သမတတယုံကြည်မှုတူညာခြင်း။နံပါတ်၂သမတိလအကျင့်တိလတူညာခြင်း။နံပါတ်၃သမစာကစွန့်ကြဲလူရန်မှုတူညာခြင်းနဲ့နံပါတ်၄သမပညာကမ္မတက္ကဒပညာအတိဉဏ်ချင်းတူမြချင်းရှိဖို့လိုအပ်ကြောင်းဖျားဟောရှိပါတယ်။ဒါပေမဲ့အလွန်တူမြနိုင်ဖို့ခင်ရင်ပါတယ်။ဖျားလောင်းတဲ့ရတော်ကြရာအလောင်းတို့တောင်မှအတူတကွဆူတောင်းခဲ့ပေမဲ့ဘဝတိုင်းမတွေ့ရဘူးမစုံစည်းရပါဘူး။ဒါကတော့ဖျားလောင်းရဲ့တဒါသီလစာကပညာတို့ကိုရတော်ကြရာအလောင်းကမမိနိုင်လို့ဖြစ်ပါတယ်။အရှင်မဟာကတ္တပလောင်းနဲ့ဗဒ္ဒကာပိလလောင်းတို့ကလည်းအားလုံးတူညီ၍လူပြည်မှာ၎င်း၊နတ်ပြည်မှာ၎င်း၊ပြီးတော့မြမပြည်မှာ၎င်း၊နောက်ဆုံးနိဗ္ဗာန်ဝေယမှာ၎င်းမကွဲမကွာဖြစ်ရကြောင်းအဆိုရှိပါတယ်။၎င်းကိုယ်တော်မှရေဆက်ဆုံးသည်လို့ဆိုရမှာဖြစ်ပါတယ်။ဤသို့ဖြင့်ရေဆက်ဆုံးသည်ကိုမှတ်သားနိုင်ပါသည်ဆိုပြီးတော့ဖြည့်ကြားချပါတယ်ရှင်။ဓမ္မမိတ်ဆွေပရိသတ်များအားလုံးပဲကုသိုလ်တရားများတိုးပွားနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။